ဟယ်လိုမောင်လေးကျော်ထွန်းမင်္ဂလာပါမင်္ဂလာပါအမအခုဒီတစ်ခါဗီဒီယိုမှာတော့ဟိုမောင်လေးကလည်းဒီအမေရိကမှာရောက်လာတဲ့အကြောင်းမျိုးစောင့်ရေးပြီးတော့ပရိသတ်တွေလည်းရှိပြီးသားပြီးအမကလည်းဒီမိုက်ပေ့ချ်မှာခိုင်းစံမှာအမတကယ်ချင်းသီရီနဲ့ဒီတက်ကัลချာကစ်ပေါ့နော်အမမပဲမွေးပြီးတော့နိုင်ငံကျမ်းမှာရွှေပြောင်းနေပြီးတော့အမေရိကကိုရောက်လာတဲ့ဒီလူငယ်အကြောင်းဆိုပြီးတော့ video လုပ်ထားတယ်အဲ့ဒါကြောင့်မို့လို့မောင်လေးနဲ့အမမကဒီဆီမီလာရီတီပေါ့နော်တူညီမှုရရှိတဲ့အကြောင်းမို့လို့တရားနဲ့တရားအမေဖြေလုပ်ကြမယ်ဆိုပြီးတော့ဗီဒီယိုလုပ်တာပါဟုတ်ကဲ့ပါအဲ့ဟုတ်ဒီအဲ့ဆိုရင်အမေမယ်နော်မောင်လေးဒီအမေရိကကိုရောက်ခါစားအသက်ဘယ်လောက်ရှိပြီလဲကျွန်တော်ဒီရောက်တော့အသက် 8th grade ကိုမတက်ခဲ့ဘူးပေါ့နော်မြန်မာနိုင်ငံမှာ7th grade ပဲတက်ခဲ့ရာဒီရောက်တော့8th ကျော်ပြီးတော့9th grade ကနေစတက်ခဲ့တယ်ဟုတ်ရအမနဲ့ပုံစံတူတယ်ဆိုတော့အမက59နှစ်ရောက်လာတယ်ဒါမှမဟုတ်ဟိုအဲ့လိုနိုင်ငံအရှေ့ပြောင်းရှေ့ခါကျအတန်းအနေနဲ့ဟိုငယ်တဲ့လူတွေနဲ့တွေ့တက်ရပေါ့နော်အဲ့အမ How are you? Hello, good morning. So, Khine ဆိုပေါ့နော်ဒီရုရှားရဲ့နောက်အရင်တော့ကဆိုဗီယက်နိုင်ငံတွေပေါ့အမကဇာခ်စတန်ဥစဘက်ကစ္စတန်တို့စတဲ့နိုင်ငံတွေရဲ့ဘာလို့လဲဆိုတော့ကျွန်တော်ကြောင်ကနယူးယောက်မှာဆိုရင်ကျောင်းနေရဟိုနေရာတွေကရထားကိန်းနဲ့သတ်မှတ်တယ်လေကျွန်တော်ကြောင်ကခင်းဆိုင်ဝင်မှာရှိတယ်နောက်ရှီရှက်ပဲဆိုတာအရန်နာမည်ကြီးတဲ့
ဟို Russian Russian town ပေါ့เนาะအဲ့တော့ Russian Bay နဲ့ King Sai Way ကသုံးမှတ်တိုင်မကွာတယ်သုံးမှတ်တိုင်မကွာတော့အဲ့ဒီကျွန်တော်ကြောင်းပေါ့เนาะဟို Russia တွေညာကြီးလာတက်ကြတယ်နောက်တတိယကွာတော့ဒီ regular white kid တွေပေါ့เนาะအချူတွေပေါ့เนาะကြောင်းမှာတော့အမှန်တမ်းကျွန်တော်က Russian နေနဲ့ Chinese နေနဲ့ပေါင်းဖြစ်တယ်အထူးသဖြင့် Russian နေနဲ့ပို့တော့ပေါင်းဖြစ်သေးတယ်ဟုတ်တယ်เนาะအဲတို့လည်းအဲတခြားနိုင်ငံကလာရဲ့လူအချင်းချင်းအဲ့လိုမျိုးဟိုတကယ်တော့ကြကူညီပေးရလဲရှိရပါဘောเนาะတို့ကြနားလဲပေါ့เนาะတခါလေကြရင်ခါလေကြရင်ကိုပြောလဲတို့နားမလဲရဖြစ်တယ်သူပြောလဲကိုနားမလဲအဲ့ခါကြရင်ပြောင်းတယောက်ရည်ကြရပေါ့เนาะဒါပေမဲ့အမေရိကန်နဲ့အဲ့ခါကြတို့ကြတော့မရည်ဘူးကြောင်းတောင်းတောင်းဖြစ်နေကြအဲ့လိုအာယဉ်ချင်းမှုနားလဲမှုလေးရှိရပါဘောเนาะတို့နဲ့ဟုတ်တယ်ဟုတ်တယ်jokes တွေကလည်းပြောရရင်ဟို American နေပြောတဲ့ jokes ဆိုတာဆက်ရခြင်းမှာ English လိုခက်ခဲရှက်ခါကြရင်နားမလည်သေးဘူးပေါ့နော်ဒါမှမဟုတ်အကိုတွေတငယ်ချင်းအချင်းချင်းကတော့အဲ့လိုရည်စရာတော့အဲ့လိုပြောပြမှာပဲဟောအင်းဟုတ်တယ်အမလည်းစဉ်းစားနေဒီဘက်မှာကြာတော့ဘယ်လိုမျိုးဖြေရှိလဲဆိုတော့အမနေတဲ့ဘက်ပိုင်းကအမဲတွေများတယ်အဲတခြား immigrant တွေများတယ်အဲ့ဒါပဲပေါ့နော်တချို့ state တွေတွားတဲ့ခါကျရင်အဖြူတွေကြီးပဲများတဲ့အကြောင်းဆိုပြီးတော့လဲရှိရပါတော့မောင်လေးတို့အကြောင်းလိုမျိုးဆိုတော့အဲ့တော့အမဘာစဉ်းစားမိလဲဆိုတော့အမဒီ video America လာကနေမှကြည့်ထားတဲ့ video တွေပါရရကြအလုံးကအဖြူတွေပဲပါလေအဖြူဟိုဒီ American culture ဆိုတာဘယ်လိုမျိုးဆိုတာဒီ represent ပေါ်တော့ဗီဒီယိုထဲမှာလွတ်တဲ့ခါအားကြမတူဘူးလေအမေရိကန်ရဲ့တကယ်အဖြစ်ပြက်နေတာမတူတဲ့ခါကျတော့ဒီဗီဒီယိုထဲမှာပြရတဲ့အတိုင်းအော်အဖြူတွေကြီးပဲရှိမှကြောင်းလို့ထင်တာဒါပေမဲ့ကိုကအရောက်တဲ့နေရာကအမဲတွေနဲ့တခြားနိုင်ငံကလာတဲ့လူဆိုတော့ကိုကအမေရိကရောက်နေလို့ရောက်နေမှတော့တခြားနားမလည်ဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားတဲ့အချိန်တခုရှိခဲ့ဘူးလေအဲအဲ့တော့ဟိုတကယ်တရားကိုပြန်ပြောရင်နေရာအရန်ကြီးရတာပဲတဲ့အဲ့လိုမျိုးပဲပြောတယ်ဟုတ်တယ်ကိုအတွေ့ကိုလားကိုပြောမိတာပေါ့နော်တချို့တငယ်ချင်းတွေဆိုရင်မြန်မာပဲအဲ့လိုတခြား state မှာအဖြူတွေကြီးပဲရှိတဲ့နေရာမှာသွားတဲ့နေရာရဲ့အခါကျတော့အဖြူပုံစံမျိုးပဲနေရတယ်ပေါ့နော်ကိုကတခြားနိုင်ငံလာတဲ့လူပုံစံမျိုးနေလို့အဲကိုတမျိုးထင်မှာပေါ့နော်တကယ်မလေးကတမျိုးဖြစ်နေရဲဆိုပြီးတော့သူတို့နဲ့တူတူပုံစံဖြစ်အောင်နေကြအဖြူတွေ style နဲ့ American style ဖြစ်သွားတာသဘောတွေ့မိတယ်အဲ့လိုမျိုးခြားစကတငယ်ချင်းချို့ပေါ့နော်ဒါပေမဲ့တချို့ကလည်းမြမစာမမေ့ပါဘူးအဲ့ဒါကြောင့်မလို့ကိုယ်အချင်းချင်းမြမဆိုပြီးတော့တငယ်ချင်း Facebook မှာ friend လာပြီးတော့လောက်ကြရလေအဲ့လိုမျိုးဆိုတော့ yeah so အဲ့ဘက်မှာအဲ့လိုဟိုဒီမြမဆိုတာဟိုပို့ပြီးတော့ကိုယ့်အကူဟိုဟိုပြောရမလဲ connect ဖြစ်နေဖို့အတွက်မြမ community ရောရှိလားမသိဘူးမြမ community ရရှိရခင်ဗျာမြမ community အကြီးဆုံးကတော့ Queen ဆိုခေါ်တဲ့နေရာမှာရှိရပေါ့နော်ပုံကြီးကြောင်းလည်းရှိတယ်နော်အပတ်တိုင်းလည်းဘယ်လိုပြောမလဲပထမ်းရွပွဲရှိတယ်ပွဲတွေလည်းအရင်လုပ်တယ်နယူးယောက်မှာရှိတဲ့ညီမကွန်မြူနီတီကတော့အကြီးပေါ့နော်ခုနကပြောရဲကိုညီမလို့ identify လုပ်တဲ့ညီမလည်းအများကြီးပဲခင်ဗျအော်အင်းဆိုတော့အဲ့ဒါလေးတကူကဟိုအရန်ပြောဖို့ကောင်းတယ်လို့ထင်တယ်ကိုယ့်ရဲ့မြန်မာ community လေးရှိရလေအမလည်းဒီဘက်မှာမြန်မာ community ဆိုပြီး Silver Spring ဖုန်းကြောင်ဆိုတာရှိရပါတော့เนาะအဲ့တော့အငယ်ဟိုနာတီကြီးရောပါတော့ ਨੇ ဆိုအမကပစ်တယ်အဲကိုမြန်မာမြန်မာမုတ်နေအဲ့ဒီမှာအငယ်စားရတယ်ပေါ့เนาะအဲ့တော့ပွဲရှိမဲ့အချိန်ဆိုရင်တော့သွားပစ်တယ်ပွဲမရှိတဲ့အချိန်ဆိုရင်တော့ကိုအလုပ်တွေပိုင်းနဲ့ကိုရှုပ်နေရပဲဆိုတော့လေအဲ့တော့ဟုတ်တယ်ဆိုတော့အခုလို့ပြောရတာဝမ်းသာပါတယ်မောင်လေးအခုအမတို့ record လောက်တာလည်းအများကြီးအဲနည်းနည်းကြာပြီပေါ့နော်အဲဆိုတော့နောက်ထပ်အဲဘာပြောချင်တယ်လဲမသိမောင်လေးဘက်ကဘာဖြည့်ပြီးတော့ပြောချင်တယ်လဲဘာပြောချင်လဲဆိုတော့ကျွန်တော်တို့အခုမြန်မာနိုင်ငံကနေပြီးတော့အမေရိကန်ကိုလာခြင်းနဲ့လူငယ်တွေအတွက်ကျွန်တော်တို့ဘလို့အကြံတွေပေးကြမယ်ဒီရောက်လာရင်ပြင်ဆင်ဖို့အတွက်ပေါ့နော်ဒီဟိုအဲ့အတွက်အမဗီဒီယိုဒီထပ်ပြီးတော့လဲလောက်သွားအောင်မယ်လို့စဉ်းစားထားရဲ့ဆိုတော့ပြောရရင်တော့အများကြီးပဲပေါ့နော်အဲဒီဟိုလာဖို့အတွက်မြန်မာပြည်မှာကအဲ့လိုတခြားအဲ့လို international student အနေနဲ့လာဖို့လောက်တဲ့လူတွေလည်းရှိရဲအဲ့တော့သူတို့အနေနဲ့ကြတော့ American Center သွားပြီးရောအဲ့လိုအဆက်အသွယ်ယူတာမျိုးကြားမိရဲအဲ့တော့ဟိုကိုရီးယားကျဒီဟိုရောက်မှဒီကျောင်းတက်ဖို့အတွက်ပဲလောက်ရတဲ့အခါကျတော့အဓိကဒီ English လို့ပေါ့နော်ပိုင်ပိုင်နိုင်ကောင်းအောင်ကြိုးစားလာခဲ့ရင်အဆင်ပြေမယ်လို့လည်းထင်တယ်အဲပြီးတော့အဲနောက်ပြီးတော့ဒီ
အဓိက resource ပေါ့နော်ကိုကဘာလုပ်ချင်တာလဲအဲဘာဘယ်လိုမေဂျာယူမလဲအဲနောက်ပြီးတော့အလုပ်ပါတခါရဲပေါ့နော်စဉ်းစားထားရင်အဲကိုလမ်းကြအောင်ဖြောင်းနေမှာပေါ့နော်ကိုကဘယ်သွားမလဲဆိုတာအစားရအကျိုးတင်ပြင်ဆင်ထားတဲ့ခါကျရင်ဒီလိုရောက်တဲ့ခါကျရင်လွတ်လပ်ကူကူအဲ့အတွက်နီလန်နေရှာနိုင်မယ်လို့ညွှန်လင်းပါတယ်။ဟုတ်တယ်ဟုတ်တယ်။ဒီရတော့ခက်ခဲရတော့ကြုံတွေ့ရမှာအဲ့အတွက်ငကိုတွေကဒီမန်ဂျာရှိရှိနဲ့တခါလေပြင်ဆင်ထားမယ်ဆိုရင်ပိုကောင်းမယ်။ဟုတ်တယ်ဟုတ်တယ်ဆိုတော့ညာအမားတို့နှစ်ယောက်ကလည်းအမြဲဟိုဒီ page မှာအမြဲရှိနေမှာပဲဆိုတော့လေမေကွန်နေပါရရှင်လဲအမားတို့နှစ်ယောက်ကိုလည်းလာမေးလို့ရတာပဲเนาะဟုတ်ကဲ့ပါဒီ messenger နဲ့ပေါ်ရင်ကောင်းတော့ပြန်ထည့်ပေးပါမှာเนาะဟုတ်တယ်ဟုတ်တယ်ဆိုတော့ညာ